ဟုတ်လားအခုကြည့်လိုက်ဓမြတာတာရှိတယ်ကောလင်းမှာဘန်းမှာမြမစီပွားရေးဘန်းဟမ်မြမစီပွားရေးဘန်းပတ်စံ3000တော်နီးပါဟမ်တပုံဝရသွားတယ်အန်ယူဂျီရချိန်ညာတယ်ထိတ်ဆုံးကပဲနော်တောက်ခံဘွေချီတက်တာထိတ်ဆုံးကဟိုမှာပေါက်ကိုတော့ပါတော့ပေါက်ကိုရောဟိုပေါက်ကိုရောပါတော့ဟိုပေါ့နော်ဘေးကနေနည်းနည်းပေါ့နော်ဟိုလုံးတဲ့နေရာမှာတော့ပြဿနာတော့မရှိပါဘူးအဘိမဲ့အဓိကကကိုထက်ပေါ့နော်ဒီဆရာတော်ဘုရားကြီးရေလုံကြုံရေအဓိကကြတော့အဲ့ဒါဆရာတော်ဘုရားကြီးရေနောက်မှာဟိုလိုက်ပေးတာကလည်းနောက်တစ်ခုကဟိုစစ်သားတယောက်လှုပ်ခုတော့စစ်သားဆိုတာဘာအမြင်ရှိလဲဆိုတော့စီရေးအမြင်ရှိတယ်အဲကြီွယ်မြက်ွယ်ဘောနော်ဟိုကြီးရဲ့လာရလန်အခုလို့အပေါ်ကတိုက်ပေါ်ရလို့ဘောနော်အဲဥမာပယံလှုပ်နေတယ်ဆိုဟိုတိုက်ပေါ်လို့အဖြစ်သမားဆိုတာပြောလို့မရဘူးလေအဲတိုက်ပေါ်တွေဘာတွေများအချောင်းချက်ပြီးတော့မှလှုပ်မလားအဖြတ်မောက်လှုပ်မလားဘောနော်ဒါမှမဟုတ်အပင်အကြီးတွေဘောနော်အဲ့လိုတွေကိုကဘေးကလိုက်ကြည့်တာအဲ့ဒီဆရာတော်တွေရဲ့တို့ဒီဘက်တစ်ဘက်ကျတော့ကိုရဲ့တက်မတော်ထောက်ခံပွဲကြောင်းတခြားကား ड़ी စိတ်အနှောင့်အယှက်ဖြစ်မှကြောက်လို့လမ်းအလေပေါ်မတက်ဖ ೇನೆ ဒီဘက်လမ်းရဲ့အောက်ဘုံတော့ဘိန်းချတဲ့လမ်းဘက်ကနေပြီးတော့မှဆရာတော်ကြီးရဲ့နောက်ကနေချက်ချက်မကွာလိုက်ပေးတာပေါ့အဓိကကတော့ဆရာတော်ကြီးရဲ့လုံခြုံရေးပေါ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပေါက်ကိုတော့မြိုင်းမြိုင်းဆိုင်ဆိုင်ပါပဲဝမ်းလဲဝမ်းသာပါလေဒီနေ့တက်တော့ကံပွဲကတက်တော့ကံပွဲကဝမ်းသာတယ်ပြောမယ်ပေါ့နော်အေးစီစီပေါ့ကိုကတော့ကိုဘယ်သူမှမသိဘူးထင်တာအဲဟုတ်မလဲဒီအကုန်လုံးကတော်တော်များများသိနေကြသိနေကြတော့လူအုပ်လိုက်ဝင်လိုက်ကြီးအတင်းပြေးဖက်ပြီးတော့ဒီအတင်းပြေးလာတာပေါ့နော်ပြေးဖို့ဒီဟိုပြီးသွားတော့တက်တော့ခံပွဲပြီးသွားတဲ့အချိန်မှာအတင်းပြေးလာပြီးတော့မှအမျိုးသမီးပေါ့နော်အမျိုးသမီးလေးတွေဟိုကျွန်တော်ပြောတာတွေကိုအားပေးတဲ့အမျိုးသမီးလေးတွေအဲတက်မတော်အတွက်အကူညီတောက်ပံ့မှုကိုလေးစားတဲ့လူတစုပေါ့နော်အတင်းပြေးလာပြီးတော့ဝိုင်းလာတာအဲကျွန်တော်လည်းအားလုံးဖတ်ထားပြီးတယ်ဖတ်ထားပြီးတယ်ပြီးတော့ဟိုကျွန်တော်ဘုရားမှာဒီနေ့ဆိုပူတည်သွားကြပါတယ်ဟုတ်ကဲ့အားလုံးမင်္ဂလာပါနော်စင်ရဲ့ချင်းချမ်းသာခြင်းမရှိပါဘူးဟိုအစင်မပြေလက်ကြီးလိုက်တာနဲ့တည်ရဲ့ဒါပေမဲ့တက်မတော်ကိုချစ်တယ်တက်မတော်သားတွေကိုချစ်တယ်တက်မတော်ထောက်ကောင်ကိုလာတယ်ဆိုတော့အဲလေးချဖလဲတကယ်မဲ့နှုတ်ဆက်တာတည်ပါတယ်သူတို့လည်းကျွန်တော်ကိုကြည့်နေတာပဲကျွန်တော်ရဲ့လူမှုပေါင်းစည်းဆက်ဆံမှုကိုသူတို့တည်သွားတာပေါ့အပြင်မှာပေါ့နော်အပြင်မှာတည်သွားတယ်ကားမရှိလို့မလာတာတဲ့စိတ်မကောင်းတော့ကားမရှိလာကြုံမှာပေါ့အမ MAYMNWE နွယ်မင်းနွယ်အမမင်းနွယ်ရဲ့ကားမရှိတာမျိုးဇောဘုံရင်မောင်လေးအမကိုလာကြိုးပါအခုညီမဆိုလဲညီမကိုလာကြိုးပါဆိုကျွန်တော်လာခေါ်မှာပေါ့ကျွန်တော်မနေ့၈နာရီခွဲရေအဲ့ဒီအဲဟိုဆုရက်ဘလုံးကွင်းထဲကိုရောက်နေတာမချိုးစရာကိုတယောက်နဲ့လွင်မိုးနဲ့တူတယ်ဗျအတာလောက်ပါဆောင်နေတာတဲ့ like ကိုလေးစားပါတယ်တဲ့ဟုတ်ကဲ့ပါအမရာဆန်းဆန်းပေါ့နော်ညီလေး like ကထိရောက်တယ်တဲ့ဟုတ်တယ်ခင်ဗျ like ကတော့တော်တော်လေးကိုထိရောက်တယ်ဆိုတာကိုကြီးတကူဓမ္မဝါဒီတော်တော်များများသိတယ်ဗျလူတွေလည်းတော်တော်ကိုကျွန်တော်နဲ့တွေ့ရောပျော်ရွှင်နေတဲ့ပုံနေအဲအကိုကြီးတွေဆိုအသက်တော်တော်ကြီးပြီအားတယ်ကိုတော်ဘိုးရင်းနဲ့ကာချုပ်ကြီးတို့ကြောင်းអော်ပေးပါတယ်အသက်80လောက်ရှိပြီအိုးတမတော်အတွက်အင်အားလိုတယ်ဆိုရင်အခုချက်ချင်းလိုက်ပါမယ်လို့ပြောလို့လှုပ်လို့မနေတာတာပြီးရင်နောက်အကိုကြီးတယောက်ကဒီလိုနေရာမှာတဲ့ကိုဇော်ဘုန်းကြီးကိုတဲ့မြင်ရမယ်လို့တဲ့မထင်ထားမိပဲနဲ့မြင်လိုက်ရတဲ့အချိန်မှာသူတို့အံ့ဩတယ်ပေါ့နော်ဘာပြောရမှန်းမသိဘူးပေါ့နော်အဲ့လိုမျိုးအဲ့တော့ဝမ်းသာကြည်နူးစရာပေါ့ကျွန်တော်တို့နိုင်ငံအခုအချိန်မှာဝမ်းသာကြည်နူးစရာတွေရှိသလိုဝမ်းနည်းစရာတွေလည်းအဖက်ဖက်ကနေပြည့်စုံနေတယ်ဒါလေးတွေတော့ပြောမှရမယ်ဗျကျွန်တော်ကျွန်တော်ကတော့ live တခု live တခုပြောလိုက်တိုင်းပြောလိုက်တိုင်းမှာတော်တော်ကဘလို့ဖြစ်လဲဆိုတော့ကျွန်တော်ကအလွတ်တန်းပြောတဲ့လူဆိုတော့လေဒီလိုစဥ္စာပေးလို့ပါဝင်နေမှတ်ပြီးပြောတဲ့လူမဟုတ်တော့အလွတ်တန်းပြောတော့
Pure say, my damn boom, a shade dead, pure, ah, no, do ye? Good day already on Donny Night, the pretty pure nine hour, no, I ask it out. But to draw up your mother, no, let the man even be do what temper of war when any or Tana Sayani on a alo, never done up your beer. Damn you, Epsi Niamabo, I don't know, pure, you never. No. Blue ye, papide, palamino, blue ye. Vale, I'm with you. Mingalava, alumino. Alum, mingalava, come here. So now, blue ye, papide, come my body, Medino, don't know, me and I, can say you don't be out, can you? I don't know. Munega, she did, yeah, she is sending Javi. Away, Bama Malu, no, she did. No, oh, maybe Jenny, I don't know when he be met. Okay, Mimme, so hey, Ned, Bianchi, but we did. Oh, to no, so hey, and no, bomb, you know. Could you mingle our command? So hang out, you know, maybe your time will put you so hey, Yakuro Madido, no? To no, so home, home, and lay up home bar. ไอ้တော့ဟုတ်ကဲ့ကိုကြီးဓမ္မဝါဒီအဲ့လိုပဲဖြစ်နေရမှာလေတင်းနေကိုတိုင်ကအလင်းဝင်တာဟုတ်လားအလင်းမဝင်ပါဘူးအလင်းမဝင်ပါဘူးဟိုဟာပေါ့အချင်းတွေចောင်းចောင်းရပေါ့နော်အဲ့လိုဆုတ်တာတော့ပေါ့သူတို့ကဖွာတာပါနော်ကျွန်တော်တို့အဲ့ဒါတော့ကြားတာတော့အလင်းဝင်တာမဟုတ်ပါဘူးနော်ဒါပေမဲ့တကယ်လို့အလင်းဝင်သွားရင်လည်းကျွန်တော်မှပြောခွင့်မရှိသေးဘူးလောလောဆယ်လေးကျွန်တော်တရင်ကဒီရမို့လို့ ဒါစီကျမ်းမာပါသည်နိုင်စင်တနက်ရှိတဲ့နယ်လို့အကျံနိုင်စင်တနက်ရှိတဲ့နယ်လို့အကျံပြုပေးရစီတဲ့ဟုတ်ကဲ့ကိုမှရှိတာလဲလူမသိတာကောင်းပါတယ်နော်ရှိခြင်းမရှိကြီးရရှိတော့လဲကိုချောင်ပြန်ချမှာပေါ့အဲ့လိုမျိုးပေါ့ဟိုကိုမှတနက်ရှိရဆိုလဲမသိတာကောင်းတယ်အသိတာကတော်တော်လေးဟိုဟာဖြစ်လွန်နေပေါ့နော် ကျွန်တော်လည်းအသက်နဲ့ရင်းထားတာလေကျွန်တော်လှုပ်တင်လှုပ်ထိုက်တာတော့လှုပ်ရမှာပေါ့အဲ့တော့ကျတော့ကျွန်တော်တို့တက်မတော်ထောက်ခံပွဲလှုပ်တယ်ဆိုတာကကျွန်တော်တို့မြန်မာနိုင်ငံမှာကစပြောပြီပေါ့နော်ဟိုအကူတို့မျိုးနေရာအရာရှိတွေကအောက်လုံးလာထိုးနေကြတယ်တဲ့အကိုကြီးထိုးပလဲနေပြတဲ့ပဲချပလိုက်ရှုပ်တယ်စံမကျင်တဲ့ဆက်អော်ပလိုက်မယ်အာယုံနောက်တယ်ကျွန်တော်အဲ့လိုမျိုးအဲ့လိုမျိုးလှုပ်ရဲလ
ကျွန်တော်တို့အတ္တအနေနဲ့သူတို့ဘဝပဲရှင်တန်နေတယ်အောက်မှာမပုံနေလာလို့တဲ့ပြည်သူလူထုကြတော့ငမင်းကစားဆက်ဆံเนาะလူမယံအောက်တန်းသားကြီးအဲ့လိုဝင်တန်းပြည်ပြည်လူမယံအောက်တန်းသားကြီးလဲကျွန်တော်ဆော်ပါပဲကျွန်တော်သိစောက်ကူးဆိုင်တာမဟုတ်ဘူးเนาะအမှန်တရားပြောတာเนาะအဲ့လိုကျွန်တော်တို့လူဝင်တန်းပြည်ပြည်လူမယံအောက်တန်းသားကြီးရှိတယ်ဆိုလို့ရှိလို့ရှိရင်เนาะဟို ဟိုဘယ်လိုပြောမလဲဆိုတော့ကိုယ့်အဖွဲ့အစည်းကြီးကိုယ်နိုင်ငံရဲ့အစိုးရတွေပဲနာမည်ပြတ်တာเนาะအခုခေတ်မှာဟိုဗိုလ်မှူးချုပ်တို့ဗိုလ်မှူးကြီးတို့အစ်စ်နေတောင်မှအဟုတ်ကဲ့အကိုဘာညာနဲ့တကယ့်ရိုးရိုးတည်တည်ရှိနေတဲ့စစ်တပ်ကတချို့ဆိုစစ်တပ်မှန်ရင်နေတာပြောတာစစ်တပ်ကတကယ့်သွားပြီးတော့အတွင်းကြကြဆက်ဆံဘူးတွေလူတွေတည်တယ်เนาะအဲ့ဒီလုတ်ပိုင်ဝင်ရှိတယ်အဲ့ဒီလာဝ
بيان مجيو ايران نجيل مجوه အဲ့တော့ကျွန်တော်မနေ့ကလိုက်ကျွန်တော်ခေမှာရေမချိုးလို့ပြောတယ်အဲ့နဲ့ဟွာပေါ့နော်ကျွန်တော်ပြောရင်ကျွန်တော်တို့ကတော့တက်မလို့ချစ်လို့ထောက်ခံတာမြန်မာပြည်မှာကဘုမနေနဲ့ပြောမယ်ဆိုရင်ဘောတော့နေတက်တဲ့လူတွေနေနိုင်တဲ့လူတွေရှိတယ်မနေ့ကကျွန်တော်တို့ဘဝမစင်းရင်ချမ်းသာခြင်းမရှိဘူးကြာမနေ့ကတက်မလို့ထောက်ခံပွဲအခင်းချင်းမှာကျွန်တော်ရမ်းပြောတယ် ကျွန်တော်တို့တက်မလို့ချစ်တဲ့လူတွေကကျွန်တော်တို့ကြည်ကြည်တယ်ဒီတောက်ခံပွဲလာတဲ့လူတွေရဲ့အပေါ်ကဖြူစင်ခြင်းယိုးသားခြင်းယိုးသားတဲ့ဖြူစင်နဲ့ဟိုတကယ်အရေးအယောင်တွေကိုကျွန်တော်မြင်ရတယ်ပေါ့နော်မြင်ရတော့အော်တက်မလို့ချစ်တဲ့လူတွေပေါ့နော်ဒီအဘကာကြိုကြီးတို့ဘာတို့ပေါ့နော်ဒါကြားပါစီပေါ့တက်မလို့ချစ်နေတဲ့လူတွေမှာနော်မပြည့်စုံခြင်းတွေနဲ့မြင်နေရတယ်နော်ဟို
တမရောအသက်အသေးခံပြီးချက်နေတဲ့လူတွေเนาะကိုယ်ကပတ်စံနေချမ်းသာတယ်ကိုရှင်ကိုဝါရဲ့တောက်ပါတယ်เนาะဟိုကိုစီဝါရဲ့ကိုလုံနေတဲ့လူတွေဆိုလို့ရှိလို့ရှိရင်သိတယ်မလားဟိုသူတို့ခေါင်းအေးလှုပ်ဖို့ဟိုသူတို့အကောင်းကောင်းမွန်မွန်နဲ့သူတို့စီဝါရဲ့လှုပ်ဖို့ကင်ဖို့အတွက်ကိုတမရောကဘုံတော့နိုင်ငံတကာနိုင်ငံမှာဦးစီးပြီးတော့ပါဝင်ဆောင်ရွက်နေရတော့မှာတချို့စီဝါရဲ့တွေလှုပ်တဲ့လူတွ
อ๋ออะไรไม่บอกเนาะเย็บบอสีลูดิแล้วไปแต่เนี่ยดับบุญใหญ่ไอ้ที่แบบนั้นขนาดเดียวลาเจ้ดับบุญใหญ่ใช่ไหมล่ะสักเจ็ดตีตรงนี้ฉันว่าฉันว่าจะกับพี่บอกว่าดีใจไหมพี่อะไรเดี๋ยวฉันว่าจะขัดนี่ใช่ฉันต้องเงี้ยดีเนี่ยไม่พี่อะไรอะกองกองเนี่ยไม่เสียวันนี้ละอะไรอ๋อไม่มาอู้หลงงานงานไล่ลุ่นนี่เด็กปงเซียงกูก็ไอ้ที่เราแต่งแต่งวันนี้ละอะไรไม่ประตูมาไม่เสียจริงบูโลถ้าไม่เสียไม่เสียจริงไม่เลย ไล่กับพี่อะไรพี่อะไรเนี่ยที่เราไม่รู้เอาแต่ใจรู้แต่กูมีเรื่องดิถ้าไม่เจอเราเสียมาอย่างมาเปล่าที่เอ็มล่ะไม่เสียไล่กับกูจะมีเงินกูจะซื้อรถสิเดี๋ยวเราตัวเลยเสียจริงหน้าเวทีหน้าเราเวเนาะไม่ไม่เทนเนี่ยตัวเลยเสียหน้าเวถ้าไม่เมื่อตัวก็รู้ว่าโปรเฟสชันนี่พวกแบบมีมาบีมาคุณรู้เลยมันเลยสิแต่ที่ว่าพี่นี่ก็จะรู้ตัวมันเทนี่อ่ะฉันรู้จะรู้สปีกอะไรมาจะรู้พี่จะนำมาชิว ฉันว่าเสียจริงเดียวกันอุปนอ้อกูยูน่าโตด้าพี่เสียจริงเนี่ยสิไอ้ฉันว่าอะไรเว้ยฉันว่าเปล่าอินอ่ะฉันว่าไม่ยังมันเนี่ยก็ฉันว่าโอ้โอ้โอเคโอเคจีบไปไหมมันเนี่ยก็ฉันว่าโอ้โอ้จะชอบกันไหมมาตุยเรื่องนี้ฉันว่าเสียจริงเลยนะตุลุตีบ้าบิดาเนาะฉันว่าเปล่าอินจีเลยเปล่าดิลุงว่าพี่เด้เปล่า สิ่งที่เอ๋บอกน้องเราไม่รู้นี่เลยดูน้องจะน้องพัลเล่ตะเกียงนู้นซะด่าพอคงนี่ไปพะพิวเราไม่รู้นี่ด่าจ้ะน้องพอน้องเราไม่รู้จ้ะน้องเลยแต่ยังบาดเรียนเนี่ยก็มีอะไรสูรจ้ะน้องพะพิมเนาะก็ยามาเนี่ยงานงานเดี๋ยวเสียเราอีสักไงนั่งอ่ะคูบีดูสิทูบีดูสิอีเลี้ยงใจใครบีเจเนี่ยแต่เปลี่ยนชีโมน่าขันอะไรอะไรอาจารย์พะมาตามยาตัวตุ้ยสิอาจารย์พะดิอาจารย์พะสวยเนาะดีไปเลยดิ ผู้โจรเลยก็ยาวจีดีกูบีมาอย่ารู้ไหมยี่จีบาร์เลยถ้าก็ที่ยอมเบียวบาร์เลยโอเคโอเคจันโอตีบาร์เลยจันโอเลยไอ้ก็ยาวกี่จ้าเลยแต่ลาลูไม่เนี่ยนะกูโมนี่บีไอ้มันน้ำเส้นเลี้ยงกูมาจันโอนี่เลี้ยงสิเลยจันโอเลี้ยงได้พี่โอเลี้ยงเนี่ยเว้ยใจสิจันอ่ะมีพี่มาตัวเลยจันโอตัดสินใจเบียวไม่บ่เนาะอะไรอะไรจันโอเต็มรู้ชิลูเท่ากันเนี่ยลูดีก้าพี่โจนี่ลูโมกูบีอ่ะดีละ โอ้เบี้ยตรงนี้เราไม่พูดอย่างนี้ละโอ้เบี้ยตรงนี้เราไม่พูดตรงมาเนาะโอ้เว้นช่วยช่วยด้วยเนื้อเนื้อปะปะอ่ะอารมณ์มีวันเนี่ยลูเรียไม่อายสิเลยเนาะเอ้าไหนเงาะกับวัยวุฒิโยกุไม่ยอมเลยเนาะตีเด็ดที่ไหนเงาะก็ยันจะไปส่งยาวเลยเช่นอะไรรู้ว่ายันเช่นอะไรเสียอะไรรู้ว่ายันเสียอะไรเอ้าปะปะเจ้าจะโน้มเยาว์อะไรตัวรู้จะโน้มยังมาไหนเงาะกงเซนุกงเซนุกยิ่งบุรุษเลยเนาะกงเซนุกโอ้ แต่เอาไว้อุ้งเจ้าเนี่ยเลยวันนี้ท่านอะไรเนาะกงเจ้าเนี่ยบ่รู้เลยเนาะแต่เมื่อวันที่เดือนลูรีก็ออกมาเนาะตัวที่บลูเจ้ามีพี่ซึ่งยังยังนั่นนั่นบ้าบ้าเนี่ยนายอาบิโร่แต่เมื่อวันมาชิดอะไรโอ้ปีเดียกูเจ้าอะไรแต่ดามาโมโลจีงานเนี่ยมาใส่มูนายงานยังอารมณ์เนี่ยมาใส่มูเนาะอากูเสียเพียงยังอารมณ์จีมาลาดุยบ้ามาไม่พี่ผู้เนาะโซเรลูรีเนาะอารมณ์ลูรีอะเนาะ เช่นอะไรเช่นอะไรตีเรื่องอะไรอย่างเวรีตัวตัวเจ้าของเว็บเราโลโลบลูโลตัวอย่างเว็บมาเปียบูโลกายมาเปียบูแต่เจ้าของเว็บอะไรดูเรียนเนาะโอ้กูซีเอจีซีเอจีนี่ตัวมาสีกองสีเดียวมาทำไมแต่มาเราชิดเดียวเนี่ยตัวลาลากะอารมณ์ดาเลมูงายาดาเลมูตัดดาวดาเลมูบ้ามาโมกูเนาะอะไรเจ้ารู้โอ้ไหนกันเนาะนาตากับวุจิโจกูไม่เอาไหนตีอย่างเบียวอะไร กองเซนูเนี่ยมีมาบีมาดีกันนายองเทมบีบ้าแต่พ่อมาสิบจีนี่เด้เนาะกองเดียวเองวันนี้สิทธิ์ทวดได้ยังไม่เข้าบ่าวเนาะกองเดียวเองวันนี้กองเซนูบ่เนาะที่วันจีเลยเนาะลูลูบ้าเนาะขมารุลูลูบ้าเนาะขมารุวันขมารุบาลีพี่เนาะมาสี่เลยสี่เลยสามเลยอบโยบีเมลูกัวเลยจุกุพี่เนี่ยโอ้สี่เลยสามเลย เนาะสี่เดือนนี้สิทธิ์ทวดได้สี่เดือนนี้ยังไม่ได้กองนี่สิทธิ์ทวดได้เนี่ยโมหูเนาะ
เนาะญาติมานายงานเนี่ยโหดีกงเสยีนาอเตียนหลูတွေပေါ့เนาะဝင်ကြီးတွေစစ်ထွက်တိုက်နေတာမဟုတ်ဘူးเนาะစစ်ထွက်တိုက်နေတာမဟုတ်တော့กงเสยีนูกงเสยีนูเนี่ยตูๆดันๆปี่ตูหลูๆတွေလောက်ပါလို့ဒီအခုနိုင်ငံရေးဖြစ်စင်မှာဒါကပြည်တွင်းစစ်တော်မဟုတ်ဘူးပြည်ပကျူးကျော်စစ်ကเนาะဟိုဟာဖြစ်နေပြီဒါကိုပြည်သူလူထုကမသိဘူးเนาะမသိဘူးအဲ့တော့ကျတော့กงเสยีนูเนี่ยအဓိကเนาะဟိုမျက်ပြူစိုက်တွေဆရာစ
نے لو موی رارے اسن لو چی دے کھنیا رو ڈے بیو رے زو بون یا کھنیا رو کون دے نے وین جی میا اتن یا لو رے کون سے نو نائن اون تھے کھنیا رو ایے گین دکا پی ٹائن کون سے نو ٹٹ دے ایے گین دکا پی ٹائن کون سے نو ٹٹ دے پی پیان مچا او اے کون سے نو چو کو می بلاو تی لے لا ممی نے تی جا ملو او بیا نو کھنیا رو لو سا نی لو سا نی دے نو کھنیا رو اپو ما کرو ڈی ری وی تما لووا دا ری نے پاؤں نے کھنیا رو الو لو لے جائیں ایے میو مپیو او ملو او کھنیا رو ہو ملو مشو مپیو نی دے نو تی تو سین نا میما بی بی تو سین نا تپت ساون نے نا ہرا وے شین لا تپت ساون نے نا ہرا وے تپ چھان نا لے گون اتے چھان نا سین ہے لے گون اتے سین ہے نا نو چو رو الو بی تو لو لو سین ہے نی نا می مکھن لا نائیں ہو سین ہے نا تو ساو تو با تو ساو تو مجا لو لے نو کھنیا رو کون سین نو ٹان ٹان سو تو رو الو نے تو رو وین وین نے ٹھوان وین نے تین تین میا دا لے یوق پے دے سوین کھنیا لو دیا سو تھمی می میں سا نیا مو بیا کھانا کو ما وے دے اوے باؤں می نا ای لو ڈان سی لے رو ဟိုရှိရမှာဗျတည့်ရမလားနောက်ဆုံးခမမိတ်ကမလိမ့်နိုင်တဲ့လူကတဏ္ဍာလိမ့်အောင်ခမတို့ကိုယ်စင်းလုံးစောက်အစမတန်အကုန်လျှောက်တက်နေတယ်နော်ပြီးတက်တဲ့ဥစ္စာမြန်မာပြည်ကထွက်တဲ့ဟာတွေကြီးပဲတက်တယ်နော်တဲ့မေးခမတို့ဘာစောက်သုံးကြတော့နော်ဘာစောက်သုံးကြတော့ခမတို့ခမတို့တောက်ချက်ပြည်သူလူတို့ဘယ်လောက်ပြန်ကြည့်လဲသူဘာသူစင်းရတာကွာငါအောင်နဲ့ပါဆိုင်တယ်ခမတို့ကိုယ်စင်းလုံးတွေလေဒီကဟမ်တိုင်းပြည်တစ်ခုခုဖြစ်ပြီးဆိုကိုယ်စင်းလုံးဖြစ်ပြီအခုရန်ကုန်မှာလည်းကြားတယ်ရန်ကုန်မြို့သိန်းတော်မှာတဲ့ဆန်နေဝယ်တာတွေတဲ့ရန်ကုန်မြို့ထဲမှာရောက်နေပြီတဲ့အဲ့ PDF တွေရောက်တာမရောက်တာကျွန်တော်တို့လုံးမဟုတ်ဘူး PDF တွေရောက်တာလုံခြုံရေးတွေရှိတယ်နော်စစ်တပ်ရှိတယ်ရဲရှိတယ်နော်ရောက်လဲသိမယ်ဆိုအကုန်သိရမှာပဲဘာမှမဖြစ်ဘူးနော်မသိခင်ပြန်ချဖို့ကကိုယ့်ရဲ့တတိပဲနော်နော်မသိခင်ပြန်ချမှာကိုယ့်အတွက်ပဲအဓိကကဘာတစ်ခုခုဖြစ်လာရင်ကုန်စင်းလုံးတက်ပြီဆိုရင်ခဏတော့ခုစီစစ်စီလဲဘာတွေမှမသိဘူးငါတို့တရားဝင်ချိန်ညာပေးလေအော်နိုင်ငံတော်အစိုးရကလည်းစီစေးတွေဟိုကားစီတွေ73စီတွေထဲ့ဟိုကမဖြစ်ဘူးဆိုတရားဝင်ကြေညာပေးဖို့ဟုတ်လားတရင်မှန်နဲ့ပြန်ကြားရေးအဖွဲ့ကတရားဝင်ကြေညာပေးရမှာလေဟုတ်တယ်မလားစီပါကြောင်ပြက်လန့်နေတယ်သူများတွေပြောတယ်ဗာတင်းမော14စီလာနေ15စီလာနေပြီအဲ့ဒါကျွန်တော်တို့မသိချင်ဘူးနော်အခုချိန်ထိအရေးကြီးဖြစ်ပြီးတော့နိုင်ငံမတီးမငြိမ်ဖြစ်တဲ့ကဟိုစီစေးတက်တာအခုချိန်ထိမငြိမ်ဘူးအဲ့စီစေးကအဲ့ဒီဟိုဟိုဗာလေဒီ73စီကပြန်ပြည်သူလူထုတွေခင်ဗျားတို့မပြောရဲလို့เนาะစံသေးတွေစီသေးတွေစားသေးတွေငြိုသည်ကြက်တော်အာလူခင်ဗျားတို့မပြောရဲလို့ပြည်သူလူထုတွေကเนาะကိုယ်နိုင်ငံထဲမှာတွေ့တဲ့စဘာကြတော့လီးလို့မလို့လှုပ်ပြီးဝယ်တယ်စဘာကိုကုံတယ်တွေကအဲရောင်းတော့ကြတော့စံသေးကိုတက်အောင်ရောင်းတယ်ခင်ဗျားတို့ကုံတယ်ကြီးများတင်ရလူတွေဒါတွေမသိဘူးလားကျုပ်တို့ကကျွန်တော်ပြည်သူလူထုတွေကိုအဲ့လိုဆိုစင်းစင်းရွရွနွန်းနွန်းပါပါနဲ့တွေ့ရလို့ရှိရင်စိတ်မကောင်းဘူးဗျာရှင်ထဲမှာရှင်းလားခမားတို့မှာနှလုံးသားမရှိဘူးခမားတို့ခရိုနီအုပ်စုတစုဘယ်ခရိုနီနေနေခမားတို့မှာနှလုံးသားမရှိဘူးเนาะခမားတို့ချမ်းသာဖို့ခမားတို့ရဲ့နာမည်တက်ပြောမှာเนาะခမားတို့ရဲ့ကျတော့ဖဲရိုက်ချိန်ဝိုင်းနေနေရှင်းလားကျုံမသိဘူးဆိုတာမရှိဘူးเนาะတောင်ကြီးတီးသွားရိုက်တာကြီးလက်တီးသွားရိုက်เนาะနာမည်တက်ပြောပြမှာခရိုနီတွေကရှင်းလားတိတ်တယ်ကြားလာပြီမပြောရလို့ဩသူပတ်ဆံနဲ့သူရိုက်တာပဲဆိုပြီးတော့မှเนาะခမားတို့ကြတော့ပတ်ဆံဟိုဗန်ကြီးပိုင်ထားတယ်เนาะဗန်ကြီးပိုင်ထားတယ်ဆိုပြီးတော့စောက်လောင်းကားကြီးရှောက်လို့เนาะပြည်သူပေါ်ကြတော့အစဉ်ပြေပဲတစ်ဖက်တစ်လမ်းနိုင်ငံကောင်းအောင်ကောင်းချိုးလောက်ရလောက်ရမယ်အချိုးဘာမှမပြောဘူးเนาะကားစီအစဉ်မပြေဘူးလေဟုတ်ကဲ့ကျွန်တော်လည်းတတ်နိုင်တယ်လို့ပြောပေးမယ်ဒါကပြောရမှာဗျခမားတို့ပြည်သူတွေကအခုတခါနခါစီရီစံနေဈေးကြီးပြီးပြီလို့ပြောပြီးနောက်မပြောရတော့ဘူးသူတို့ကပြီးတော့ပြည်သူတွေခဏသနာပါလေဒီတိုင်းခံနေရတာခါးစီးပြီးတော့မထူးဘူးငါတို့မဝင်လဲမစားရမှာမဟုတ်ဘူးငါတို့ပြောနေငါတို့អော်နေလဲဘာမှအစိုးရပါဝင်ဒီဝင်ကြီးဌာနတွေကလည်းမလုပ်ပေးဘူးခဏပြည်သူလူတို့ကဒါပဲမြင်တာလေသူ့ရဲ့ရေချင်ကအဲ့လောက်မှမရှိတာမှန်တယ်လေခမားတို့လုပ်ပေးရမယ့်အလုပ်ကိုလေခမားတို့ဒီဇိုင်းမဲ့လုပ်ဖို့ဗျ
ဟုတ်တယ်မလားဘာလို့ပဇန်ချမ်းသာတဲ့ကောင်တက်မလို့ထောက်ခံပဲလဖဲ့ရိုင်မှာသူနဲ့ဟမ်ဥပမာတစ်ခုပဇန်ချမ်းသာတဲ့ကောင်ကားပွဲသားလို့ဘာလို့ဝေးတော့လို့ရဲ့အဲဒီလိုကောင်နေဆိုရေပေါ်စီတွေမပါလာဘူးเนาะတက်မလို့မထောက်ခံနေပြီတက်မလို့တော့မှဆဲတာเนาะအပီးစုရဲ့လီးဆွဲချီးတော့လို့လှုပ်ထားတဲ့ကောင်နေเนาะတက်မလို့မထောက်ခံလို့ပြောတာမဟုတ်တက်မလို့လာထောက်ခံနေပြည်သူတွေထဲမှာဒီလိုမျိုးပ
be kong dee dee. Tamaro jau le da tau kane. No sita rea mi da ju daimwa ne paame. Yekha le paame. Choto so yekha le ya. Yekhaari ke. Ha? Yekhaari yao ane ne twaabi yo. Tatao khan boi loda. No pa pa jen ya jen maam shiu. Paame so kena bojo lao si dee. Golo pong si dee. No kemi mure si dee. Tine jen ni paama ma taong so u. Shena. Paama taong so diya le malu. Aku tatao khan boi. Aku temero daare u. Shena yao temero daare lu le zwa. ကျွန်တော်လုံနိုင်တဲ့ဘက်ကနေပြီးတော့ဒီမှာကြီးစုနေတဲ့ညီကိုမောင်နှမတွေအားလုံးရဲ့ထောက်ခံမှုအားပေးမှုကူညီမှုနဲ့အလှူဒါနာတွေပြုနေတာတချို့ညာဒီလိုလူတွေပဲလမ်းပေးရောက်တာเนาะခင်ဗျားတို့တိုင်းပြည်ငြိမ်းချမ်းသွားကြည့်လိုက်ခင်ဗျားတို့နဲ့ပတ်သက်တဲ့လူတွေလာဖားမယ်ရားမယ်လုံမယ်ပြည်သူ့ဘုရားမကြည့်တော့ဘူးအဲ့ဒီလူတွေပဲခင်ဗျားတို့ဦးစားပေးမယ်ခင်ဗျားတို့ရှေ့ဆက်စောင့်ကြည့်သ
ကိုလှုပ်တဲ့တော့ကိုရှင်းနိုင်တယ်နော်ဘာဘလူနဲ့ပိုင်လို့ဘာလို့ညာတွေဘာမှရှောက်ပြောနေကြမလို့ဘူးနော်ကိုကအနေကိုကဥပဒေကြောင့်နားလဲတယ်အနေဖြစ်မဲ့စကားမျိုးဆိုကိုပြောလို့မရဘူးဆိုကိုတိတယ်ဥပဒေကြောင့်နားလဲတယ်ဆိုဥပဒေတည်းကနေပြီးတော့ပြောမယ်နော်အေးကိုတခုခုဖြစ်လို့အကူကြီးတောင်းမယ်ဆိုဘယ်တော့မှမတောင်းဘူးကိုမိုင်းကိုခံလိုက်မယ်နော်ဒါပေမဲ့ကိုအခုလှုပ်နေတာတက်မတော်သားတွေကိုချစ်တာတက်မိသားစုတွေကိုကိုရင်းစားတာခြေတန်းမှာဖြစ်နေတဲ့ဒီနေ့ပဲကြည့်လိုက်တက်ထောက်ကံပွဲခဏ15မိနစ်မိနစ်20နာရီဝက်လောက်ပဲရက်ရတာဥပမာဒီကိုခင်ဗျာကြောတယ်ဒီကြောတယ်အောင်းတယ်ခြေတန်းမှာလက်နဲ့ခံပြီးတော့မှတိုက်နေတယ်တိုက်ပွဲဝင်နေတဲ့တနက်ကိုထမ်းပြီးတော့မှတောထဲမှာတောစင်တောင်ဆက်ဟမ်သူတို့မှရေဘူးရိတ်ကလွယ်ပြီးတော့သွားရနေရစစ်သားတွေဆိုခင်ဗျားတို့ဘလောက်ထိပင်မှန်းပဲထင်တယ်တိုင်းပြည်အခုကခင်ဗျပြည်တွင်းစစ်တော်မဟုတ်တော့ဘူးကြားနေရတာနော်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီနေ့တက်ပြောချင်တာဒါပေမဲ့ကျွန်တော်ကဝိဝိနေနေတော့ကျွန်တော်ကအဲ့ဒီစင်ပေါ်တက်ပြောချင်တာစင်ပေါ်တက်ပြောချင်တာကျွန်တော်ထင်ပေါ်ကြော်ကြားချင်လို့မဟုတ်ဘူးကျွန်တော်တက်ပြောချင်ရတယ်နော်ကျွန်တော်နဲ့ကျွန်တော်လူရက်တန်းနဲ့ဘူကြီးရောက်လာတယ်ကိုတော်ဘိုးကြီးပါညာနဲ့နှုတ်ဆက်တဲ့အချိန်မှာကျွန်တော်ပြောချင်ရတယ်ဒါပေမဲ့ကျွန်တော်ကဟိုပေါ့ကိုတော့ဆရာတော်ပြောလာနေတယ်လုံလောက်ပါတယ်ဆိုပြီးတော့ပြောမယ်ကျွန်တော်ဘာပြောမလဲသိတာเนาะကျွန်တော်ဒီနေ့မပြောခဲ့ရတဲ့စကားမြမပြည်အမြန်ဆုံးငြိမ်းချမ်းပါစေရှင်တန်းရောက်နေတဲ့တက်မတော်သားတွေဘေးရနေရဲ့ကင်းရှင်းပါစေနောက်တန်းမှာကြံခဲ့တဲ့တက်မတော်သားတွေလည်းကိုယ့်မြန်မာနိုင်ငံကိုယ့်တက်မတော်သားတွေကိုယ့်ပြည်သူလူထုတွေပေါ်မှာเนาะဟိုတာဝန်ခြေပုံစံနဲ့တာဝန်ကိုထမ်းဆောင်နိုင်ပါစေဆိုတဲ့စကားကိုအစအချီပြုတ်ပြီးတော့မှာเนาะကိုနိုင်ငံရဲ့ပြည်တော်စုမပြုတ်ခွဲတို့အရေးတိုင်းသားစည်းလုံးညီညွတ်မှုမပြုတ်ခွဲတို့အရေးအချို့အချာအာဏာတည်တံ့ခိုင်မြဲတို့အရေးတို့အရေးသုံးပါးကိုကိုင်ဆောင်ထားတဲ့လူကဘယ်လိုလဲအခုလက်ရှိနိုင်ငံတော်နာသာကဝန်ကြီးချုပ်ဦးမင်းအောင်လှိုင်နိုင်ငံတော်နာသာကဝန်ကြီးချုပ်ဦးမင်းအောင်လှိုင်အစိုးရရဲ့လက်အောက်မှာတိုင်းပြည်ကာကွယ်နေတာကအဓိကတိုင်းပြည်ကာကွယ်နေတာတပ်မတော်သားတွေနဲ့ရဲတွေဖြစ်တယ်ဟုတ်လားအဲ့ဒီတပ်မတော်သားတွေနဲ့ရဲတွေကကိုယ့်ရဲ့အယိုးကိုနိုင်ငံအတွက်စီးရိုးလို့ထိုးပြီးတော့မှကိုယ်တိုင်းပြည်ကိုကာကွယ်နေတာကိုခမားတို့ကျေးဇူးမတင်နေမစော်ကားပါနဲ့လို့ကျွန်တော်အဲ့ဒီအစင်ပေါ်မှာအဲ့လိုတက်ပြောခြင်းလားရှင်းလားเนาะကျွန်တော်တက်ပြောမလို့အခွင့်အရေးမရလားအခွင့်အရေးဆိုတာကျွန်တော်ပြောလို့ရတယ်ကျွန်တော်ဒါမဲ့ဟောဆရာတော်ဘုရားပြောနေရတဲ့အစင်ပြေပါတယ်ငါမလိုအပ်တော့ပါဘူးဆိုလို့ကျွန်တော်နောက်ဆုံးနေလိုက်တာเนาะဒီလိုစကားတွေကပြောပေးရမှာဒီလိုတက်မတော်ထောက်ခံရေးပွဲတွေမှာเนาะမဟုတ်ဘူးကျွန်တော်တက်ပြောမလို့ပဲကျွန်တော်ကခွင့်တော်လိုက်ရတယ်ဒါပေမဲ့ဩသူတို့အရင်ပလန်စီစဉ်ထားတာဆရာတော်ဘုရားတို့ဘာလို့စီစဉ်ထားလဲဆိုတော့ဩပြည့်စုံမယ်လုံလောက်မယ်ဆိုပြီးတော့ပဲကျွန်တော်မပြောတာဟုတ်လားတက်မတော်သားခင်ဗျားရှင်တန်းမှာသွားနေတာเนาะခင်ဗျားတို့သွားကြည့်ခင်ဗျားတို့အဲ့တက်မတော်ရဲ့တာဝန်ကိုထမ်းဆောင်ကြည့်ကြည့်ကြုံပြောပြီးပြီเนาะဒီစစ်ဝစ်စစ်သားနဲ့ကွန်ဘက်ဖို့နဲ့ဒီကိုတော်စည်းနဲ့တနက်နဲ့ပဲလွယ်ပြီးတော့ခင်ဗျားတို့ရက်ကြည့်စစ်စေးခဲ့ဒီမှာเนาะရက်ကြည့်ခမားတို့အိုက်ကြရင်စစ်သားတယောက်ရဲ့တန်ဖိုးစစ်သားတယောက်ရဲ့
جلن مو تاي دي مو خاين ما مو ما جو مو ستا ديو يا سيت ديو كما لو كوك كوك كون وي ميان يامي نو ايدو ستمرو ثوكان ني يا دو ري يا جي جي لو شين ميا دو وارين ايو تيا ما 90 95 ياغاين نو وا نو سين ين نوان با جاري نو ايدو جارو كما لو چان لا ري دو وا بدو ما تاتو كان وي ما لاو تي ما جاو لو شين لا كما بي ري يا بي دي دو سو جي جاو مو تمرو مو چي لو مو هو تي ما جاو ده لو ري ها غا دبو وين با وا ما رو ငါမြတ်ခွက်ကြီးပါသွားလို့ရှိရင်တို့ဘာလို့ညာလို့เนาะခမားတို့နိုင်ငံကောင်းသားမယ်နိုင်ငံအေးချမ်းမကြမ်းခမားတို့ထိတ်ဆုံးอ่ะခမားတို့လို့ဝိသမလောဘသားတွေကစောက်ဈေးတင်ရောင်းမယ်အဲကြရင်အဲ့လိုတမ်းတော့ထောက်ခံတဲ့လူတွေစင်းရဲတို့ခမားတို့ဘယ်တော့မှကိုချင်းစာမမဟုတ်ခမားတို့ပေါ့လို့ပဲသာအောက်တန်းသားစိတ်တတ်ဒီဒါကြောင့်မလို့ဒီနေ့ဒီတိုင်းမိဒီလိုမျိုးဖြစ်နေတာရှင်းလားเนาะဒီတိုင်းမိ
င်ပြီးတော့နော်ခင်ဗျားတို့အဲ့လိုမျိုးဘွားတွေရှင်းလားနော်အဲ့လိုမျိုးဘွားတွေခင်ဗျားတို့တွေနော်အချိန်တိုင်းခင်ဗျားတို့အပြေပြေးသွားပါလိမ့်မယ်ပြီးရင်တက်မတော်ကလှုပ်ပြီးရေဆိုလို့ရှိရင်ဟိုတက်မတော်ကလှုပ်ပြီးရေတက်မတော်ကဟိုပြောပြီးရေဆိုလို့ရှိရင်ခင်ဗျားတို့မခံနိုင်ဘူးခင်ဗျားတို့ဘာလို့ဖာဘိမ်မစုကြည်ကိုခင်ဗျားတို့သိလားဖာဘိမ်မစုကြည်ကိုခင်ဗျားတို့တန်းတာလေခင်ဗျားတို့လှုပ်ချင်တာလှုပ်ချင်လို့နော်ခင်ဗျားတို့လှုပ်ချင်တာလှုပ်ဖို့နော်ကလင်ကြစ်ကြဖို့ဖာကြဖို့နော်ဖာသာသာဆောက်လုပ်တွေလှုပ်ဖို့ခင်ဗျားတို့ဖာဗိမစုကြည်ကိုချစ်တာနော်တက်မတော်အုပ်ချုပ်ရခင်ဗျားတို့အဲ့လိုလှုပ်ချင်တိုင်းလှုပ်လို့မရဘူးရှင်းလားနော်အခုတက်မတော်တော်မှာဒီတက်မတော်အုပ်ချုပ်နေတဲ့နိုင်ငံတော်နာသာကဝန်ကြီးချုပ်တော်အရင်ပြော့ညံ့လုံးနေလို့နော်ပြော့လုံးနေလို့စစ်သားပုံစံတိုင်းမလှုပ်လို့နော်အခုလို့အစော်ကားခံနေရတာစစ်တပ်ကိုချစ်တဲ့လူတွေရောတက်မတော်သားတွေရောနော်ဒီနိုင်ငံတော်တက်မတော်ကာကွယ်ဦးစီးချုပ်ကနော်သူကသူ့ရဲ့ plan နဲ့သူ့ဟာသူဘာလုပ်တာလဲတော့ကျွန်တော်တို့လည်းနားမလည်ဘူးစစ်သားတယောက်ရဲ့စိတ်နဲ့ပြက်ပြက်သားသားနဲ့နော်ကိုယ်တိုင်းပြည်ကိုယ်နိုင်ငံကိုအပြတ်အမောက်လုပ်နေကျူးကျော်ဝင်ရောက်နေတဲ့တပုံးတွေနော်ဓမြတွေအောက်တန်းစားတွေကိုစစ်သားတယောက်လို့စစ်ဘလူးတယောက်လို့ကောင်းကောင်းမတုတ်ပြန်လို့အခုခံရတာခံနေရတာနော်အကုန်လုံးခံရရတာနော်အဲ့ဒါကတော့ဘာမှမပြောနဲ့မာမြေကြီးလက်နဲ့ပုံလွဲတယ်ခင်ဗျာခုခရားဖြစ်ပြီဘာဘဒူတာဝန်ယူလဲတက္ကသိုလ်ချောင်းဆရာမဟမ်ချောင်းဆရာကြီးချောင်းဆရာမကြီးဒီကောင်လေးခေါ်သွားပြီးမရင်းကျင်မှာဟုတ်လားခေါ်သွားပြီးမရင်းကျင်မှာအဲ့ဒီတက္ကသိုလ်က PDF ရဲ့လက်အောက်မှာရှိရလားကရင်ကြီးရဲ့လက်အောက်မှာရှိရလားနိုင်ငံတော်အခုလက်ကြီးအုပ်ချုပ်နေတဲ့အစိုးရကြီးရဲ့အောက်မှာရှိရလားကျွန်တော်သမားသမားကြကြကျွန်တော်ပြောတာနိုင်ငံတော်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ဆိုရအောင်မှာအဲ့ဒီတက်ကတော့ရှိနေတာအဲ့ဒီဆရာမတွေစာတင်နေတာအဲ့ဒီကျောင်းသားကျောင်းသူတွေစာတင်နေတာဆိုလို့ရှိလို့ရှိရင်နိုင်ငံတော်ဆိုရနဲ့တရားရဂိုင်းလုံးဆိုင်နေဒီပြဿနာပြစ်တတ်နေတာလူနဲ့မတူဘူးလူနဲ့မတူဘူးเนาะကျွန်တော်တို့အဲ့လိုပြောရင်ကျွန်တော်တို့လာဖမ်းမယ်အဲ့ဒီတပုံးနေဖက်ခွက်သားတွေတရောင်းသားတွေစံကုန်ပြေလေးတွေတောထဲမှာပေါက်လို့ပဲသားတွေကိုကြတော့ပြီးပြောင်းမနေနိုင်ဘူးနော်ပြီးပြောင်းမနေနိုင်ဘူးဟုတ်လားအခုကြည့်လိုက်ဓမြသာသာရှိတဲ့ကောလင်းမှာဘန်းမှာမြမစီပွားရေးဘန်းဟမ်မြမစီပွားရေးဘန်းပတ်စံ3000ကျော်နီးပါဟမ်တပုံးကရသွားတယ်အန်ယူဂျီကချိန်ကြတယ်မအေးလို့မဖေးလို့မအန်ယူဂျီတွေအာအောက်တန်းသားတွေဟဲ့ကျွန်တော်အဲ့လိုပြောရင်အဲ့ဒီအစဲကဝင်လာတာဘာလို့ဝင်လာလဲစဲဟုတ်စဲရမှာဒီသူတို့ကပြောတယ်တဲ့ပြည်သူလူထုတွေရဲ့ပတ်စံနေတဲ့တစ်ချက်တစ်ပြားမှမလျော့စေရပါဘူးမပြတ်စည်းပါဘူးမဆုံးချုံသူတို့ကပါလို့ဟမ်အဲ့ငားရောင်းမယ်ဆိုတဲ့ကောင်လက်နဲ့တွေချမယ်ဆိုတဲ့ကောင်အဲ့ဇင်မအောင်ဘောပြအရက်သမားကြီးမို့သူတို့ကဘာဆောက်ဆိုးရလဲဟမ်ပြည်သူလူထုပတ်စံနဲ့သူတို့တော့ခွက်ခေါက်တရောင်းသားတွေအလူခံနေတာကိုပြည်သူလူထုပတ်စံနဲ့စောက်တီတပုံတွေအကုန်ပေးမှာလားဟမ်ခင်ဗျားတို့နိုင်သွားခဲ့ရင်တော့မှခင်ဗျားတို့မရဘူးဒီတိုင်းပြီးဖွာတာကျွဲသွားမှာရှင်းလားကရင်ကကရင်တို့ကချင်ကကချင်တို့ရခိုင်ကရခိုင်တို့တူတူငါတမင်းနဲ့နော်ဒီတိုင်းပြီးကခင်ဗျားကိစ္စတုံးသွားမှာနော်အခုကြည့်ကောင်းလဲမှာလည်းဖြစ်တယ်ကရားမှာလည်းဖြစ်တယ်မွန်မှာလည်းဟိုမှာကြိုင်မျောတို့ဘာလို့ပဲမှာလားကျွန်တော်စွားရရလည်းပြောပြီးအခုမန္တလေးနဲ့ကိုးမိုင်မဲဝေးခဲ့တယ်မယ်ရယာဟုတ်လားမရီယာမှာပြည့်တယ်
ကျွန်တော်အရှင်တော့ပြောတယ်ကျွန်တော်သတင်းပေးတယ်နော်ထွက်လန်းဝင်လန်းတလမ်းမရှိတယ်အဲ့ဒီရွာသူရွာသားတိတယ်နော်ထွက်လန်းဝင်လန်းတလမ်းမရှိတယ်ကျန်တာအကုန်ဘုံဘုံနေထောင်ထားတယ်စစ်သားတွေစုဝင်လို့မရဘူးနော်အပေါ်ကနေဘုံကြီးရမှာအဲ့မှာကျောင်းသူကျောင်းသားလေးတွေကိုဆရာမတွေကစာသင်နေတယ်ကျွန်တော်အကုန်လုံးပြောပြတယ်နော်အခုကြတော့ဟိုမှာကြည့်ဟမ်စစ်တပ်တို့တိုက်ပွဲကြတာတဲ့ တန်းလို့ကြတာနဲ့မတန်းလို့ကြတာနဲ့နှစ်ခုရှိသေးဗျတန်းလို့ကြတာဗာမှမဖြစ်ဘူးမနေ့တနေ့ကမှဒီ၃နေ့မပြည့်သေးတဲ့ဒီကောင်လေးเนาะတိုင်းပြည်ကိုအဖြတ်မောက်လုပ်နေတဲ့ကောင်လေးကိုเนาะဘယ်နေရာမှာကောင်းလာလို့တော့အဖားတို့ဒီကောင်လေးလားဒီကောင်လေးအုပ်စုဘယ်တော့မှကောင်းပြောမှာမဟုတ်ဘူးနိုင်ငံတော်ဝင်ကြီးချုပ်ကိုတိစောက်တော်သားတွေဗာမှပြောမှာမဟုတ်အကောင်လှုပ်လို့မလှုပ်လို့စောက်ပေါင်းထုတ်န
جنوب يا جنا دي مما سيبا يبان سورا غا كوني ما جيدا مما سيبا يبان هلا تانا ينونا دايا يتسانا مما سيبا يبان وروما كميا لو تادا جيدا قوما وين بيرو ما كايدا سورو اني سيبا يبان ما دولي ما جيدا اولا ما جيدا اولا اني بسان دي تنيا ما لبيا هودا ملا مدانا روبو ကိုမလကိုလုံးလုံးမရသေးဘူးဆိုတော့အနေဒါဆိုစုပ်ပြီးတော့မှချမှာပေါ့အခုမူဇေတရားငားမိုင်မှာဟိုကတုံးလုံးနဲ့ညနေရလေးနာရီလောက်ကစပြစ်တယ်စစ်တပ်ဟိုပါလက်နဲ့ကြည့်ပြတဲ့နေကြားနေရတယ်နော်ဘယ်နေရာမှာမအေးချမ်းဘူးပြောနေတာဟုတ်လားအဲ့ဒီခရီးအစရာမတွေကအစိုးရလက်အောက်ကနေစတင်တာတွေပြအဲ့ဒါအစိုးရတာဝန်ရှိတယ်တွေပြ ကျွန်တော်တို့မှာနမ်ဆန်လေးငွေကနေလိန်တက်လာမတက်ဘူးလားမေးရတာအမောအကောင်းဝင်မှာချက်တွေပြန်နေပြီဖိုက်တာတွေပြန်နေပြီဆိုပျော်နေရတာအမောဘာလို့လဲပျော်တာသူများသက်သေးစေချင်လို့မဟုတ်ဘူးဗျာကိုတိုင်းမျိုးအဖြစ်မောက်လို့နေတဲ့လူတွေငိမ့်ညမ်းနေငိမ့်ညမ်းစေချင်လို့နော်အဲ့ဒီအခုဟိုမှာစောစောဆိုတဲ့အကောင်ကဝင်ပြောနေတယ်ကျွန်တော်ရဲ့ညီကိုမောင်တွေမှာချစ်ကိုညီကိုမောင်တွေမှာဒီဘာမှပြန်မပြောနဲ့ထားလိ
เอาจ้ะเนาะโหไต้เมียจนเราပြောရတယ်ပြောတယ်အလွန်ဖြစ်မယ်เนาะကျွန်တော်ပြောခဲ့ပြီးပြီရန်ကုန်ဆိုလဲမငြင်းညမ်းတာမဟုတ်ဘုံပေါက်တယ်တဲ့မရိယာဘာမှာလဲဘာရည်လဲမသိဘူးเนาะမန္တလေးဆိုလဲအခုမရိယာတဲ့မန္တလေးနဲ့မရိယာကိုမိုင်မယ်ဝေးကင်းရွာလာဘာလဲအဲ့မှာဖြစ်နေတာဟမ်ဒါတွေကိုသိတယ်ဗျာဘာလုံးမလောက်တာလဲဘာကြောင့်မှလဲကျွန်တော်လဲစဉ်းစားလို့ကိုမရတော့တာเนาะ